မင်္ဂလာပါရှင်ကျမတို့ရဲ့ Real Family Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာတော့ကျမဖတ်ပြခြင်းနဲ့အပြာလေးတစ်ပုဒ်ကတော့ကလောင်ရှင်စုခက်ရေးသားပေးပို့ထားတော့နှလုံးသားမှဖူးပွင့်တော့ဆိုတဲ့ကြပြားလေးကိုဖတ်ပြပါရစေရှင်နှလုံးသားမှဖူးပွင့်တော့အထီးခိုက်မခံနိုင်ရင်မရှင်းတန်နိုင်ဘူးကလေးရဲ့ပန်းတွေပွင့်ပုံကိုကြည်မိုးတန်ခံရတယ်နေပြင်းပြင်းအောင်ခြောက်တွေ့ရတယ်လေတန်ကျန်းလာတော့လဲအလိုက်တင့်ကလေးမကြိုးမကြည်အောင်အမြင့်ခိုင်မြင့်အောင်ငင်းမြန်စွာခြေကုပ်ယူရတယ်ရှင်တန်ရဘဝတစ်ခုယုံကြည်ရာခံယူချက်အတွေ့ပန်းကလေးတွေရဲ့ဖူးပွင့်ပုံကိုသိချကြည့်ရင်ထဲကဒီမိုကရေစီပန်းပွင့်ဖို့ဖုန်းထဲမှာကလစ်စရာတစ်ခုခုရှိနေရမယ်တချို့တွေကလက်နက်ကင်တိုက်ပွဲဝင်နေကြပြီးငါတို့မှာငါတို့ပဲရှိတာမို့ငါတို့အချင်းချင်းပဲထောက်ပို့ရမယ်ဆိုတဲ့စိတ်ကလေးမွေအဲ့ဒီလိုနီးနဲ့ဘလို့အထိခိုက်ပဲလာလာရှင်တန်အောင်ကြိုးစားကြမယ်ဝင့်လန်းလာအောင်ကြိုးစားကြမယ်ငါတို့ကိုယ်တိုင်လည်းပန်းကလေးလိုဖြစ်နေရမယ်စုခက်